Mingla Bashin, Maha Yuju Chenema Chuzulai Bade Nesing Dinsabini De, Yamazaga Zagatim Yago, Tijin is so you know, Kube, Maha Yuju Chenego, Sakailo Talino Manachana in Queni, Yaningana in Que Chenai, Zagatim Yago, Dinsabido Mapillo, Matila Busra Mapialia, Kaulambo, Lane Gule, Natabu Mamineono, Maha Yuju Chenego, Mayoji Shude, Deo Chinzi Dango, Jesu Demarishin. ตะมี้တို့ကဲအားလုံးထိုင်နေကြပါပြီ။ဒီလိုပါပဲဆရာမ။ကျွန်တော်တို့ကနေ့အကြောင်းမပြောဘူး။ငါတော့နောက်လေးတွေ့တယ်ချင်း။အဲ့မနေပဲကြီးတာကျွန်မဟန့်လိုက်ရတယ်လေ။အဲ့ဒါဘာတော့မဖြစ်ဘူး။လာပြောရ။ကျေးဇူးတင်ပါတယ်မဆွေ။နားမဖြစ်အောင်ကျွန်မတင်ချာဆုံးမလိုက်ပါမယ်။ငါလည်းဝင်နော်။ Mete ya san.
ားရမယ်။ရောက်တဲ့နေရာမှာရပ်ပြီးအလေးပြုရမယ်ဆိုတဲ့ကြောင်းရဲ့စီကံကိုတမီးနားမလဲဘူးလား။တမီးကမတက်ရပြီးအလေးပြုလို့ပဲဒီချက်ပြေးတာအချိန်လုံသွားလို့တိတ်ကြစမ်းဒါရည်စရာမဟုတ်ဘူးမင်းတို့လေဒီအရွယ်ကလေးကစီကံကိုလိုက်နာတတ်တဲ့အချက်မရှိရင်မင်းတို့ဘဝတလျှောက်လုံးဘယ်တော့မှလူတော်လူကောင်းတွေဖြစ်လာမှာမဟုတ်ဘူးစီကံဆိုတာလူရဲ့တန်ဖိုးပဲတပည့်တွေအားလုံးဒီသမီး၃ယောက်ကိုအတူယူရမှာဖြစ်တယ်။ဆ ्याम မစာပြော့မေးမိဒီသမီး၃ယောက်ကပဲထိတ်ဆုံးကဖြေဆုံးနိုင်တယ်။သမီးတို့လည်းဒီတိုင်းသာဆက်ကြိုးစားသွားမယ်ဆိုရင်ကျောင်းရဲ့ကုန်ကိုစောင့်နေမှာဖြစ်ပါတယ်။တော်ရည်ရေးသမီးတို့မွေးငါနဲ့ပွဲပြီးအေးရမယ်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 လို့ပါတယ်ရမယ်ရမယ်ဟာအချောင်းလေးလေးရမှာရောဟဲ့ဒါငါမထားတဲ့ဟာလေဟာနင်းလေငါပတ်စံပေးပြီးတည်တဲ့ဥစ္စာငါဟာပဲပေါ့ဟဲ့ဒီမှာပုံစံကတော့ကြောက်တယ်ချစ်တယ်အားရတော့ဒီရှင်ပြောနေတာနဲ့ဟာရောငါဟာလည်းမထားရနော်အမီတမဟာအေးသမီးThank you.
နင်းအောင်ဝင်မတောင်းဆိုရင်လေငါအဲ့ဒီဖတိပုံမရဲ့မုံရင်းကားတော့အသေးသွားဆွဲလို့ယူနေမှာလေဖတိမမဟုတ်ပါဘူးဟဲ့သူ့နာမည်ဆုံးမှုလို့သိနေငါတို့လည်းဖြစ်တန်းရပြီဒါပေမဲ့တော့အခန့်ဟုတ်လားနင်းလည်းဘယ်လိုလုပ်သိရလဲသူ့ငါတော်နဲ့အရင်ကြရနေရလေဟောငါတော်နဲ့သူ့ငယ်အရင်ခင်အားဟာအဲ့ဆိုငါတည်နေတာသူ့ကြည့်ရတော့နင်းကိုသိပုံပြရအောင်ဟုတ်တယ်ဟာသူကငါ့ကိုမသိဘူးဒါပေမဲ့ငါသူ့ကိုဝတ်တလေးမလုပ်နိုင်ဘူးလေသူ့ပုံငယ်ချစ်စရာလေးပါဟဲ့ချစ်စရာမဟုတ်ဘူးချင်းစရာငါပြောရင်တော့ဒေါသဖြစ်လာပြီဟဲ့အင်းမအင်းမတို့အခန်းကဇရနာမရဲ့ခင်းကြီးစုခိုင်ရဲ့ကိစင်ကိုဦးရဲ့သူတို့တုံယောက်ဆက်တော်တော်လေးကြိုးစားကြရတယ်နော်哦ဟုတ်တယ်ပြုံးရဲ့အဲ့ဒီကလေးသုံးယောက်ကပုံစံလားမတူတာစာကျူးရတာကြီးတော်တော်တူကြတယ်ဒါပေမဲ့ယန္တနာမိုင်တယောက်တော့နည်းနည်းစိတ်ကူပါရဲ့ဟင်းဘာဖြစ်လို့လဲသူကမဟုတ်မခံလေအိမ်မှာအငယ်ဆုံးသမီးဆိုတော့စားစားရအလိုတိုင်းချင်းခံတာလို့ဘာမှမဆိုသူ့ကိုဦးစားပေးမှကျေနပ်တာဂျမားတော်စာမင်းသူ့ကိုအရင်ဆုံးဦးစားပေးမိရတယ်မဟုတ်ရင်သူကစိတ်ကောက်ချင်သေးတာဟောဂျမအတာကလေးနဲ့တော့ကွာပါဂျမကလေးတွေကလေစာမမီးလေးကြိုက်လေးပဲသူတို့အော်ရအောင်တော့ကျမမိမကြမ်းကြီးဖြစ်နေပြီလို့ဆိုလဲအေးတန်းကိုပြောင်းကြိုက်လို့အတန်းမို့ပြောပါလားပြောရဲ့အဲ့ဒီလိုနောက်ပိုင်းအတန်းတွေကိုကင်ချင်လို့ကို F အခန်းကိုတောင်းယူထားလားကျမလိုလူမျိုးနဲ့မှသူတို့ကြောက်ပြီးစာလုပ်ကြမှာဖီးမလွဲမလွဲနောက်ဆိုမလွဲဘူးသူတို့လေးတွေကိုကျမတို့ကသာစေနာနဲ့တွေးပေးနေကြတာကျမတို့ရဲ့စေနာတွေကိုသူတို့နားလည်မယ်မထင်ပါဘူးဆီယမတော့ပြုံးပြုံးတော်တော်ကိုပါဆက်ချမ်းနေဆိုပြီးကျမတို့လေကိုရမှာနာမည်ပြည့်တွေပေးချင်ပေးကြအောင်မဒါပေမဲ့တချင်ချင်းတို့သူတို့လေးတွေကျမတို့ရဲ့စိတ်နာကိုနားလည်လာမှာပါဟုတ်ပါတယ်ပြုံးရငလေဘာဖြစ်လို့လက်ကြီးညာထားလဲကမိတ်ခါရနေမှာဗောဟဲ့ဟဲ့နားပါရဲ့အဲ့ဒါလေငါမဝင်ငါ့ကိုလှုပ်စားလို့လို့ငရဲကြီးတာဟုတ်တယ်
Jangan lupa yang macam apa? Hei, apa yang lupa sahaja jangan ni beliau. Hei, ngaruh ya, lupa yang lupa sahaja jangan ni lu. Nino ni cakap buat ni apa? Nino dah cakap tu lebih sama juga. Aku lonye. Apa apa? Ni macam apa ni? Cakap dia. Cakap dia. Oh, lupa dia. Lupa dia lupa. Siapa yang kau cakap apa? Apa lupa dia? Apa lupa dia? Lupa dia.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  Kalau nak kisah ni, siapa suka am? Cakap mau. Nalai. Nino cakap dia. Tidak ada. Tidak ada. ไปเปิดเท่าไหร่งั้นเดี๋ยวจะมาเปลี่ยนเบอร์แล้วก็ขามีดูว่าเราเนาะแม่ตีมีเอียมีบัตรนายอยู่ยังจ้าล่ะ ทีนี้เป็นแค่พูดด้วยสิ่งที่เราไม่ชอบที่จะช่วยเคลียร์อยู่ยุ่ยบีที่พูดจริงๆแต่ไม่จังดูดีสาวชาวคนเนี่ยสิ่งที่เป็นอย่างนั้นเช้ามาดูเป็นเพียงว่าไม่ต้องมีอะไรบ้างโอเคมาเสียมาอีกจะมาดูบรรลุแล้วดูสายอย่างเลยเสียมาอีกที่ไปดูพูดพูดบีรอสาธิตในปูกลางหน้าบ่โอเคมาเสียมาอีกเป็นแค่พูดมาปามีแต่ไม่รู้จะมาดูสุไลปามี เสียบ่เบี้ยวเสียชีเดเลยไม่ใช่ว่าเสียมาเป็นแค่ตัวเองนะมีสูตรยาสูตรเชี่ยจะเอาเชี่ยกับใครนะสาธิตดีหรือยังเสียลูกอัดได้ชีลูกชิ้นเสียมาดูเบี้ยวเบี้ยวเบี้ยวบ่จะมากูจะเสียมาสังเวียนไปบ้านเลยโอเคว่าเสียมาเกิดมีรู้รีเป็นแค่ป่วยเรื่องวิญญาณอะไรตัวเองจะเชื่อสิ่งนี้ลาไปจ้าบ้า ใช่ตัวนี้ป่ะไหมใช่ตัวนี้ป่ะไหมใช่ตัวนี้ป่ะไหมนะใช่ตัวดูแล้วว่าเป็นแค่พ่อมาวนรอบพี่ป่ะมั้งล่ะใช่ทีมาเห็นเนาะงาป่ะตางาสั้นไหนรู้ว่าเห็นเนาะนี่ผมมาป่ามือเห็นตีอะไรนี่เลยสกามีอะไรจะเนี่ยเป็นแค่พ่อมาไปเนี่ยดูว่าเนี่ยดูว่าตัวเนี่ยเนี่ยดูอะตรงเด็ดตัวไม่รู้เนี่ยกูเป็นแค่วิญญาณมาวิมานเช่เป็นแค่พ่อมาป่ามือสุ่ยมีรู้ตีดีช้าจ้าโจ้จ้ามากูพี่ไหม เป็นแค่พวกจิโร่ด่าด้วยนะยังเป็นมันนะตมิโร่เป็นมันอ่ะข้างในมั่มละข้างในมั่มละเข้าไปดิเจ้าจะไปเรียนเล่าที่โจซามาเลสุระที่อยากได้รับบ่ฮิโร่ทีนี้เล่าได้เป็นแค่พวกที่ตัวลูกที่เด็กเล็กขนาดนี้ใส่ป่าวงซาจะตมิเจ้าตัวนี้สามารถจะไปมุ่งทำมาซีนไปจ้าบ่
เจ้ตะมี้ก็ป่าเลยอ่ะย่าดาบ่ตะมี้เจ้เจ้ตะมี้ได้ป่ามั้ยป่าๆป่าๆค่ะนี่ก็มาป่าล่ะอ๋อซื้อซ้อนี่อ่ะห่าง่ายอ่ะฉีดเนี่ยป่าลูกป่ามาเนี่ยเลยห่าป่าไล่ป่าอืมน้ําเนี่ยตะยาเป็นยาสึกเลยล่ะเนี่ยนี่ตะเกป่าพี่ค่ะนี่ไม่ป่าเองอ่ะเลยไม่ป่าหรอกอ๋อนี่ก็เลยเอาไม่ต้องป่านี่ก็เป็นเพียงเอาละวันมาป่าหาวนี่แล้วว่าตนาป่าไปหาว เอ๊ะวะเนี่ยเนาะเอาเราเปล่าเนี่ยเนี่ยเพียงเอาละวันมาป่าหาวนี่แล้วว่าตนาป่าไปหาวเอ๊ะวะเนี่ยเนาะเอาเราเปล่าเนี่ยมาเราง่าเล่นป่าไล่ป่าหรอกนี่ตะแกเนาะเจอไล่นะลาตาเนี่ยสิตันตะมีจ้องดูเลยเนี่ยอะคู่หลอลาตาเนี่ยเพียงเอาอภัยเลยกูแต่จั่วสว่าปาวนลาได้ด้วยเสียอนิเนี่ยวันตาจูซูมาเลยได้แม้เสียอนิเนี่ยตะคู่ပြောจินน่ะกา เบงกะยาอภเอออินสตรูเมนต์เนี่ยไตกูเลบอะพอซ้อมผิดแต่ปลื้มหมกแต่คามาตาไตกูเป็นมั้นมาเสียไอ้ตวยจုံยาเปียวออกมาสรุษิยปลื้มหมุ่ยเนี่ยอ้ากုံพี่တော့มู้เป๋พี่แลตัวละมึงผิดตะกาเบงกะยาอภเอออะบิ๊กแบงสรุษิยดาวเบ๋พี่ติ๊กขัดแต่คามาดิแบงอ่ะไตกูเลบอะ ဒီလိုပါပဲတခြားအင်စထရူမန့်တွေရတယ်သူ့နေရာတွေသူ့တာရတွေရတယ်အင်တာမှာပင်မမှာတယ်အဲ့တော့သမီးအကြောင်းသူတွေအနေနဲ့ဘင်ကရာအဖွဲထဲမှာရေရှည်ပါဝင်နိုင်ပါမလားဆိုတာဆရာအနေနဲ့မေးဖို့ထုတ်ချင်ပါတယ်သမီးအကြောင်းသူတွေကိုကိုကိုယုံကြည်မှုရှိတယ်ဆိုလို့ရှိရင်ဆရာ့ကိုမတ်တက်ရပြတယ်ဟုတ်ပါဘူးအားရောက်ရှေ့ရောက်ဖြစ်လာပြီကဲ ใช่ไหมตมีเดียวหรอหรอป่าวอีกูมัดตัดยัดนี่แหละตมีเจ้าตัวนี่อาลงอ่ะเจ้าเนี่ยกงูส่องหมดด้วยลาตาเนี่ยเบงแกอภัยแล้วกูไม่อยากลาจ้ะเลยเสียอันนี้เนี่ยอยู่ซะบาเลยปัญญาเยอะตะเพ็ดกะโจซายตะเพ็ดกะแลเจ้าเนี่ยกงูเนี่ยติ่มหมดด้วยเป้สัจจะมาဖြစ်ပါတယ်ဒါမှလဲကိုအเจ้าပေါ်မှာကျေးဇူးစာရောက်ပါလိမ့်မယ်แก ဟောဒီเจ้าရဲ့ဂုံကိုဆောင်မှုအတွက်သမီးเจ้าသူတွေကိုဂုံပြုတ်တဲ့အနေနဲ့လက်ခုပ်လောကတီးလိုက်ကြရအောင်ကဲကဲဘင်းကရတဲ့နာသမီးเจ้าသူတွေအားလုံးနားထောင်ကြစမ်း အခုဆိုလို့ရှိရင်သမီးတို့လက်ထဲကိုအင်စထရူမန့်တွေအားလုံးအားလိုက်ပါပြီကိုယ့်အင်စထရူမန့်ကိုကျွမ်းကြံတိခတ်ဖို့ဟာသမီးတို့လေ့ကျင့်ဖို့ပဲလိုပါတယ်ဆရာတို့ကတော့အကောင်းဆုံးဖြစ်အောင်သင်ကြားပေးမယ်ဟုတ်ပလားဆရာသမီးညာနာမိုင်းဘာပြောကြရှိလို့လာရှင်းထွက်ခဲ့လေဆရာဟိုတော့ဘာလို့အကျိုင်းကန်ခံရလဲဆရာ သမီးတို့အေးခန်းထဲကလေစာတော်ရဲ့လူဘယ်သူပဲဖြစ်ဖြစ်ကြိုင်းပြောင်းကြိုင်ခံလိုက်ပါလားဆရာဘာဖြစ်လို့လဲသမီးရဲ့ဟုတ်ဆရာလေသမီးတို့ရှင်းမှာထားတဲ့သူကစာတော်ရဲ့သူဆိုကိုကောင်းတာပေါ့ဆရာရဲ့ဟုတ်လို့ရှင်သမီးတို့အောက်တာပေါ့ဆရာသမီးတကယ်ရင်ခံရလောက်ဆိုတော့သူ့ဟောဘာဖြစ်လို့ကြိုင်းပြောင်းကြိုင်ခံတာလဲကဲပါသမီးတကယ်ခံရချိုးရတယ်ဆိုတော့ဆရာလည်းသိပါတယ်နော် ใช่แม่ชื่อซ้อมมาใจกันเนี่ยดูสู่อ่ะอย่างก็ไม่มาဖြစ်มาบ่ตะมี้เยဟုတ်တယ်ဆရာဟုတ်တယ်ဟိုအဲ့တော့တမီးထောက်ကန်နေဟိုရှေ့ဆုံးมาใจกันနေသူอ่ะလေဟိုသူ့လိုမျိုးအရင်မြင်မှာမှာလေဖြစ်တင်တာပေါ့เนาะဆရာတချို့ကြတော့လေသူတို့ကဖြေးပေးမယ်မိသားမမိဖြစ်နေပြီတော့လေတခါအောက်ချီလိုဘဝင်မြင့်နေတာတိတ်လောင်ဆရာကဲကဲဘယ်သူမှပုတ်ခတ်မနေပါတဲ့တော့เนาะကဲကိုယ်အင်စထရူမန့်ကိုကင်မယ်
อาลุงอ่ะตัดตาเลยไปกูตามวงกูจีบมั่วเยี่ยจีเลยเข้าปะล่ะGo, one, two.
แกตมี้รอติชะเปียวเมခင်မျက်စုခိုင်ဒရမ်တီးတာတမိစီးချက်နဲနဲလေးလွဲနေတယ်လို့တချက်ထင်တယ်အာသတိထားလိုက်အောင်ပြီးတော့ယရနာမိုင်တမိကလဲနဲ့မှုတ်တာပိုဇီရှင်နဲနဲမှားတယ်အပေါ်နဲနဲလေးမြင်လိုက်ချဲတမိတို့ရောအဆင်ပြေရဲ့လားအော်ငါတမိကလှပြီးသားပဲတမရင်လေးနဲ့သိမ့်လိုက်တာပဲအေးတခုတော့ရှိရနော်သမီးစားတာမလုပ်တာဘယ်ခင်ဟာကြတော့ကျိုးစားတာပဲချဲသမီးရောရင်ဟာဘာပြောကောင်းမလဲသမီးပွင့်လေးရလေဒီအဖွဲ့ရဲ့အားလုံးအလင်မှာမိမ့်မယ်ဟွန်းချဲလေမင်းကအပ်ကားတမ်းမှန်ဆိုတော့သူတပည့်တွေကိုငါတို့ထက်ပုံပြီးဦးစားပေးချင်တာပေါ့ဟုတ်တယ်ခုနကကြည့်ပါလားငါတို့နဲ့ရောဟိုအားလို့ရတရားလို့ရဆိုပြီးပြောသွားတယ်သမင်းတသက်နှိမ်ပြီးပြောအောင်တိတ်တိတ်တာပဲသူတပည့်တွေကြောင့်ချစ်ချွတ်လိုက်တယ်ရှမ်းမင်းအော်မဟုတ်သေးပါဘူးမင်းတို့ကလေတခြားအထင်ဝဲနေပြန်တခြားတကယ်လို့ပြောသွားဖြစ်မှာပေါ့ငါမခံရှင်တော့ချစ်ပုံပြီးကြောင့်ချစ်ဆောင်မှာပေါ့ဟုတ်တယ်ငါတို့နောက်တစ်ခါလေးကျင့်တဲ့ခါကျအမှားလုံးဝမရှိအောင်စူးစမ်းပြီးကျင့်ကြအောင်လို့ Okay okay ရလာမိုင်းနဲ့ခင်မျက်စုကိုင်းဒီနေ့သမီးတို့ဘာအမှားရမှာရှိပဲတီးနိုင်သွားပြီကျန်တဲ့သမီးចောင်းသူတွေအားလုံးလည်းကောင်းတယ်အဲဆရာမကြီးလာတဲ့ခါကျရဲ့သမီးတို့ရဲ့အစွမ်းကိုအပြည့်အဝပြကြဟုတ်မလားဆေးချော်ပါဆရာရဲ့သမီးတို့ကဘေးကမိုင်းထူးချုံတာမဟုတ်ပါဘူးစာမလည်းတော်ရဲဆိုတာဆရာမကြီးလည်းပြပြလိုက်တာဆရာစိတ်ချပါဗျာသမီးတို့အကောင်းဆုံးတီးပြပြီးသွားလို့ရှိရင်ဆရာမကြီးကိုဆရာကိုယ်တိုင်ပြပြလိုက်ပါမယ်ဟုတ်မလားဟောကြောဆုံးပါဆရာကြီးပါပြောတယ်ဘူးချင်းနေတယ်အားပေးတော့ပါဆရာ။ဒါသမီးကြောင့်လေ၊ဇမိုင်းကြောင့်လာပြီ။နောက်တော့တစ်ခွက်လောက်ဆက်ကြည့်ပြလိုက်ပါ你不好玩了老爹嘞老爹小你闹着那卡戏的来不及吧你不要你了老爹来的老爹老爹来的老爹老爹来的老爹老爹来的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 老爹ဆရာမကြီးရောက်လာပါမယ်ရုတ်တရက်ကြီးအခုလိုဖြစ်သွားတာကျွန်တော်ထင်တော့ကလေးကမှတခုမှားနေတော့တေးကြတယ်ဆရာမကြီးအခုကတမင်တားကြီးပွဲပြအောင်ဖျက်လိုက်သလိုပါပဲဆရာမကြီးကျမတို့ဒီတစ်ချိန်ကြုံရတဲ့အမှားကိုသင်ငန်းစာယူပြီးနောက်တစ်ချိန်ဒါမျိုးထပ်မဖြစ်ရအောင်ကျမတို့စူးစမ်းပြီးကလေးတွေကိုဆုံးမပါမယ်ဆရာမကြီးကျမအကြံပေးချင်တာကပင်ခရအဖွဲမှာရေရှင်းရှိတဲ့ចောင်းသူတွေထုတ်ပြပြီးအရေချင်းရှိတဲ့ចောင်းသူတွေထပ်ခေါ်စေခြင်းနဲ့ငခုံးမတကောင်ကြောင့်တလှေလုံးမပုတ်စေခြင်းဒီလိုပါဆရာမကြီးရေခလေးတွေအားလုံးဟာအရေချင်းရှိတဲ့သူတွေကြီးပါပဲကျမတို့တလှလို့တော့အချိန်ပေးပါဆရာမကြီးရေတလှပြည့်တဲ့အခါကျရင်ဆရာမကြီးဖြစ်စေခြင်းနဲ့လာတာဘင်ခရအဖွဲ့ကိုမြင်ရပါစီမယ်။ကောင်းပြီလေ။တလှပြည့်တဲ့အခါဒီအသင်းုံဒီအတိုင်းဆက်ထားတဲ့မထားတဲ့ဆုံးဖြတ်ကြတာပေါ့။
ဟုတ်ကဲ့ပါဆင်မမင်းတို့တွေဟိုတနေ့ကကျောင်းအုပ်ဆရာမကြီးရှေ့မှာဖြစ်သွားတဲ့အခြေအနေတွေကတော်တော်ကိုအယုတ်ဆိုးတယ်ဆရာမကြီးအဲ့ဒီနေရာမင်းတို့တွေရဲ့လုပ်ရကြောင်းဘယ်ခရအဖွဲသစ်ကိုပြန်ဖွဲ့ဖို့တီချာတို့ပြောခဲ့တယ်အဲ့ဒါကိုတီချာနဲ့ဆရာကမင်းတို့ကိုစားဆရာမကြီးကိုတောင်းခံခဲ့ရတယ်နောက်ကိုလည်းမဖြစ်ဖို့လည်းဂရီတွေပြေးခဲ့ရတယ်အဲ့ဒီတော့မင်းတို့တွေကရောနောက်ကိုဒီလိုအချင်းချင်းကြောက်ချတဲ့ပုံစံမျိုးတွေမလုပ်တော့ပါဘူးလို့တချို့တို့ဂရီပြေးနိုင်မလားပြောပြောဂရီပြေးပါရဲ့ရှင်ဂရီပြေးပါရဲ့ရှင်ကောင်းပြီလေမင်းတို့ရဲ့ဂတိဘလောက်တည်မလဲလို့စောင့်ကြည့်ရတာပေါ့တနပ်ပြည့်တဲ့အခါကြာရင်ဆီယမာကြီးကိုပြန်တီးပြရလိမ့်မယ်အဲ့ဒီခါကြာရင်မင်းတို့ရဲ့တန်စင်တွေဟာအကောင်းဆုံးထွက်မလာခဲ့ရင်တော့တန်ရရွာတော့ဝင်လာပြီဗျာအဲ့တည်းများပါတော့ကြမ်းတယ်နော်ကျင်းပေါင်းဒီမှာရှိတဲ့ပစ္စည်းတွေအကုန်လုံးယူသွားတယ်ပြင်တိုက်ထားတယ်ရွှေသွားအဲ့ရွှေသွားတော့ပါးရိုက်ပြီးတော့ချုပ်ယူသွားတာဒီရွာမှာဝင်နိုင်စားနိုင်နေနိုင်တာဆိုလို့ချစ်ဥပြီးနေမယ်ကျမအပြိုကြီးဆိုပေမဲ့ကို့ပစ္စည်းကိုထိမ့်သိမ့်သိမ့်နေတတ်ပါလေဟမ်အရှင်ကြီးပဲအရှင်ကြီးပဲဟောတော့ရွှေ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 အာမေနပစ္စည်းဘလောက်တော့ရှိရဆိုငါသိရနော်ဟမ်ဘယ်လိုငုံကြည့်နေတာလဲဖက်ခဲနေတာလဲအော်မလိမ္မောဗျာဘုရားသူမိုးချိုးပြစ်တဲ့မြန်မာနဲ့ညာသူ့တော်တက်လို့ရော်လေသူကဟုတ်လို့ပြုံးပြုံးအသက်ခံနေရှစ်တီရလေငါ့ကိုကြည့်ရကြည့်ရဘူးတော့ဖတ်တာဖြစ်သွားတယ်ဆီယမိုင်းပြောတဲ့အတိုင်းလူသစ်ရွေးပြီးအဖွဲသစ်ပြန်ဖွဲ့ရမှာပဲတပည့်လူဆရာတပည့်တွေကအရေးချင်းရှိတဲ့သူတွေလို့ဆရာယုံကြည်တယ်အဲ့တော့ဆရာတို့အကောင်းဆုံးဖြစ်အောင်ပြန်စူးစမ်းကြည့်ကြတာပေါ့ဟုတ်ကလားဟင်ဟုတ်ကဲ့ဆရာကဲပါဆရာတပည့်တို့တပည့်တို့သိတဲ့အတိုင်းဆရာဦးအောင်ပန်းဟာနှလုံးရောဂါကြောင့်ဆေးကုသမှုခံယူရတယ်။ဆရာဝန်ကတလလောက်နားရမယ်ဆိုလို့ဟောဒီကဆရာရဲ့တူဆရာရဲသွေးရနေပြီးတော့သမီးတို့တာဝန်ယူတင် जा ပေးလိမ့်မယ်။ဆရာရဲ့ဆရာကြီးတော့တော်ပါမလား။မင်းတို့ခြာတိတ်တွေကိုစနစ်တကျတင်ပြပေးဖို့အတွက်ငါ့မှာပညာအပြည့်ရှိပါတယ်။မင်းတို့ကကင်တိုင်း instrument တွေအားလုံးကိုငါကျွမ်းကျင်စွာတီးတက်တဲ့အတွက်ကြောင့်မင်းတို့မသိတာရှိရင်မေးလို့ရတယ်။ Thank you. Go 1 2
င်လာပါဦးပြန်သူ့နာမည်ကကေစင်ကိုဦးတဲ့ဟုတ်ကဲ့ပါကေစင်ကလိမ့်လဲလိမ့်ပါတယ်စာလဲတော်တယ်အဲ့ဒီဘန်ခရာအဖွဲ့မှာအားလုံးနဲ့တဲ့တာဆိုလို့သူတယောက်ပဲရှိတယ်အဲ့တော့ဆရာခိုင်းနေတာရှိရင်သူ့ကိုအဓိကထားပြီးတော့ခိုင်းလို့ရပါတယ်တတိသွားထိုင်လို့ရပြီပြီးတော့ဆရာကိုကျမတို့ဘန်ခရာအဖွဲ့ရဲ့ဇော်လေးယောက်ပြအောင်မယ်ဟိုမှာသပင်းနှစ်ဖက်စီးလေးနဲ့ဒရမ်နာအဲ့ဒါလေးကခင်မြင့်စုခိုင်းတဲ့အော်တမရင်းကင်ထားတာကမေတ္တခိုင်းကလင်းနဲ့ကိုကင်ထားတာကယရနာမိုင်ဟိုက big drum ဘေးနာဝတ်တုတ်ကလေးရတော့ခင်ပွင့်ဖြူသိမ့်တဲ့အဲ့ဒီလေးယောက်ကလေတယောက်တမျိုးစီကိုထူးချွန်ညပါတယ်ဒါပေမဲ့တယောက်နဲ့တယောက်ကပြိုင်ပြီးရန်သူလိုသဘောထားနေကြတော့ကျမတို့အဖွဲ့ကြီးကဒုက္ခရောက်လာတာပေါ့အဲ့ဒီတော့သူတို့လေးယောက်ကိုတော်တော်လေးကိုတတိထားလိမ့်မယ်စိတ်ကြပါဆရာမကျွန်တော်သူတို့လေးယောက်ကိုတတိထားပြီးတော့ gain တွေပေါ့ပါပတို့တာပါလုံနေကြရတယ်။အိမ်ဆောင်လုပ်နေရပါဆရာ။ဒါပင်ခရချင်းရမယ့်အချိန်လေ။ဟုတ်။အမီးတို့တွေကလေးချိန်ပြီးလို့အိမ်ဆောင်လုပ်နေကြရပါဆရာ။ခမကြီး။ကျောင်းသူတွေအားလုံးပင်ခရလေးချိန်နေကြတယ်။သူတို့လည်းမင်းတို့လိုအိမ်ဆောင်လုပ်ဖို့ပါမှာပဲ။ပင်ခရချင်းတဲ့အချိန်မှာအိမ်ဆောင်လုပ်တာအချောင်ခိုတာပဲ။ဆရာအမီးတို့မှအဲ့လိုမျိုးခြောက်ခိုးစင်စိမ့်မရှိပါဘူးဆရာ။တမီးတို့အဲ့လိုမဆွဆွဲပါနဲ့။အဲ့ဒါဆိုရင်မင်းတို့သူများရဲ့နဲ့နီးတူကျင့်လေ big train ကိုတမီးကလွယ်ပြီးတော့တီးရမှာလားယင်ဟိုမလွယ်ပဲနဲ့လေအခုလိုမျိုးပဲဟို stand မော်တင်ပြီးတော့တီးလို့မရအောင်လားယင်ရောက်မင်းရှိရအကြောင်းသူတွေလဲပြိုင်ပွဲရောက်ဒီလိုပဲလွယ်ပြီးတီးကြတာမမင်းရမန်ကိုစချင်တင်းလိုက်ပါလေးကျင့်နေတဲ့အချိန်မှာဒေါ်မအလောက်ပြင်ပါကျေးဇူးခင်မြင့်စုခိုင်ရဲ့ယတနာမိုင်ရဲ့မေတ္တာခိုင်ရဲ့ခင်ပွင့်ဖြူတင့်ရဲ့ကိုကြည်ရမင်းတို့ကအစဉ်ပြေပုံရရယ်မင်းတို့ကဘယ်လိုပေါင်းထားလဲခင်ဗျာတို့လေးရတဲ့အကြောင်းပြီးတာအောင်းအောင်ထက်ပေါ်တို့တို့ကိုနားလည်နိုင်တာပေါ့ဆရာဆရာသိချင်လို့ပြောပြပါမယ်မေတ္တာခိုင်ကတုံးတိတော်သမီးလေးပြီးတော့သူ့မိအရန်လှလိုက်တာခလေးကြလို့ဆုံးနေတာပေါ့ပြီးတော့သူကတိတ်လဲလာကြိုက်တယ်သူပြောနေကြစကားတုံးကသူကြည့်လိုက်မင်းသမီးလောက်မှာတဲ့ပြေအထူးဆက်လာအမေမပြောပါနဲ့စားရပါတက်လို့ပါလားဟုတ်မင်းကလည်းတမီးအဆိုင်ရလိမ်မာပြီးသားပဲဥစားမေဖယ်သွားမလို့လဲပစ်ပန်ခဏပါမလို့တမီးရအဲ့ဆိုလို့ရှင်လေတမီးတို့ကလော်ရတူဝဲတူလောက်ဝယ်ခဲ့ပေးပါလားဟင်တမီးဝယ်ပေးတာမကြသေးဘူးလေတမီးမိတ်ကပ်ကမနှဲ့ရောအောက်ပြုတ်ကြတာမိတ်ကပ်တွေကြည့်ကုန်လို့မေရတမီးကတော့ဖြစ်ရမယ်ကဲမေမေဝယ်လာခဲ့မယ်နော်ဟော
ดีกว่าล่ะตะมี้เนี่ยสาละจัดตาล่ะโอเคอดิตะมี้ไข่ไข่เนี่ยดูสาละจัดตาเอ้ก้าวไม่ก้าวเลยแกตะมี้ดูสาจัดจัดโหสาจินน่ะชิรู้ชินเลยดองลงคันเลยเนาะแกตะมี้ก้าวมั้ยเนาะยุ่งอ่ะเปล่าแหละชิรู้แหละดีมาเลยง้ากวยตะเงินจิโกซ้อไปไข่ไล่ตา พี่ว่าเหรอยังอ้าบ่ลูกอะคูโลว่าเนี่ยบ่ฮ้อเสียแห่ทวามแม่ตุ้มมาเลยตุ๊ดๆค่ะเนี่ยตัวอ่ะเสียแห่ฮ่ามาตะมี้จีอ่ะตะนี้ตะชะบ่ว่าล่ะบ่ล่ะดีใจโซยงาตะมี้ดุข์ยောက်เลยมั้ยเนาะถ้าเพียงบ่มาเพียงบ่มาตะมี้โหเว้ชะไปมาเพียงมั้ยเมเม้เนี่ยดูเลี้ยงงานไล่เลิกว่ามั้ยซ้าชั่วอ่ะมั้ยเนาะอ๋อไม่ย่อคุณลงมาเปียวเนี่ยอ่ะ ไอ้หลุซาไร้ซาเนี่ยหลุดุกข์ยောက်เนี่ยบ่ตะมี้อ่ะไม่ผิดบ่ไม่ผิดตะมี้หลุไล่หลุกูไม่ย่าหรอกไอ้ดอดีนี้อ่ะซาไปดอแม่เนี่ยดูเลี้ยงงานไล่หลุกว่ามั้ยไดมาซาแน่ดอเนาะอ๋อไม่ไม่ซาไม่ซาหรอกอ๋อป๊าต้องไปมาเป็นหลุไม่ย่อเลยมะมะอย่ามาจะมาไม่อยากชื่ออะไรมันเนาะอย่าไปมีซาแม่มาแล้ว ပဲဆောင်ရွှေပြီးလေ့ကျင့်ကားလုံးနေပေမဲ့ဖွင့်ပြရခန္ဓာကိုယ်ကပိတ်မသွားပဲနောက်ဆုံးအစာရင်ရောလာတော့လာခဲ့ရတာပေါ့ဆရာရဲ့ဒါဆိုရှေ့တနာမိုင်ကြတော့သူ့ကိုကြည့်ရတာတနေ့ဖွင့်မြင့်နေတယ်လို့ပဲမိုင်လေးကဘဝကိုပိတ်ငင်းစားဖြတ်တန်းခွင့်ရခဲ့ရလေဆရာရဲ့မိုင်လေးမှာကိုတယောက်ရှိတယ်ပြီးတော့မိဘတွေကလည်းတာသမီးကိုစီကံကြလောက်လိုက်ပြီးချက်တယ်လေမိုင်လေးကလည်းစာကြိုးစားတော
All right.
ตาไหนตุ้มีฮะพี่ตุ้มีรู้จักบ้างไหมเวลาเลยป่าเร่ตุ้มาฮะพี่พ่อตุ้มีเนี่ยตาไหนเนี่ยดูซ่าเนาะเขาเลยฮะพี่พ่อเฮ้เมาเลยกูเบลไม่รู้เรื่องใหญ่เลยกอมี่อะลูกกองอะไรไม่เลยไม่รู้เรื่องใหญ่เลยเนาะพวกเนี่ยบาเจ้ามีเราอยู่แล้วกอยเปียมาเปียมล่ะไม่เปียมหรอมีมุมมุดทับอยู่ไม่มีอะไรเจ๊เจ๋อเลยไม่มีสู้เลยไม่สู้บ่าวจ้ะไม่ต้องมีเรื่องเลยตุ้งเงินนั่นนี่คู่เชิงดีเอกันนั่นเลี้ยงเซมูแต่ไม่มาสู้เลยดิแต่เนี่ยต้องว่ามีอะไรดีนี่ล่ะไม่น่าดิเซนเราอยู่ยังไงแบบนั้นมีอะไรตาหนิมาเลี้ยงก้อนนี่จริงหรือเปล่าเข้าบ้านกูเองเก๋ๆทำไมอะไรน้องสู้กูอยู่ในเชียวเนาะจ้าล่ะทำไมเขาแก่ไปจะมาเลี้ยคู่หลุดเพียงเนี่ยบอสยายถ้าเป็นแม่มาเลี้ยไอ้มุกเดือดมาสาบเองเอาลูกไล่จะลุสยาเทนเลยฮะมุกเต็มยายมาลูกคู่เลยอ๋อยังทราบผมว่าเดี๋ยวจะหาแล้วมุกเต็มยายอยู่นะดูลูกกลุ่มมาเลยตั้งไงจริงเองมันกลุ่มลูกเชียร์อินเตอร์ตัวอะไรเนาะอีมาซาเจนเนี่ยสายทราบบ่ก็จะบอกว่าตั้งใจจริงๆนี่น้ำหัวชีวิตเชียร์อารมณ์มือหัวใจที่มันหัวว่ะตั้งใจจริงตั้งใจจะแค่มีสูบไปอะไรมีสูบอะไรมาหรอไม่อยากตั้งใจชวนตั้งนานไปแล้วไปเอี้ยมุกเดียวจะลาไปอ่ะถ้าสูบแค่มีสูบขยันนั่งไปบ่แล้วไปเอี้ยมุกเสียเองแค่มีสูบมาเพิ่มชื่อเอาเลยตู้ไม่อยากมุกสูบมาบ่ได้รู้จุดเนี่ยมามองเลยเดียวสิมองเลยยังไงได้รู้ไม่อยากคลิปกันในโลกเนี่ยบ่เสียเองจะทำยังไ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 งเจ้าเนี่ยเสียง่ายจิตสุดไปเลยเสียไอ้ตัวรู้เลยพอมาน้าเลยมุกพี่เนี่ยมาส่งพี่เขาเสียงตัวThank you.
sao đó hả? Nhưng mà bà sao giả sĩ đi lấy? Thì nhưng mà bà ngắm là bà mong ngon bảo hả? Mắt mấy trái nó cùng hoa được hả? Mà không đủ được. Cô rút tình hà này rồi nó. Cô chỉ mong sử dụng sử dụng. Áo mình sao đi làm được hả? Solution ของงาไอ้พ่อผู้ต้องพี่ก็พ่นจีเลยไหมฮะโหเท่มาถ้าไม่ได้มาไอ้ชีเอ solution ที่ช่วยอยู่ดาวเหนือซ้ายไหลมาบ่น้องเนาะฮะฮะงาทำไมบัวไปให้เราพ่นจีเนี่ยยังโค้งซ้ำอยู่ล่ะอ้าวนี่ทำไมบัวล่ะเข้าเลยงานี่ทำไมมันติดรูชูจีมีอะไรฮะเอ้บ่เนี่ยละบุละจะมีมาเหรอไอ้หลัวไปเปล่ามาบ่บ่ฮอดนี่กองอ๋องซ้าได้มามะล่ะงาเลี้ยงหนูสะยาเนี่ยต่ายลงมาติดอ่ะเปียดิมาตะมี้ทะแม่หมู่ตูโค้ซ้าบ่ลงไงมินูเปล่าเลยอาหลงเสียจ้าบิบิไก่ๆอ่ะเข้มมวยบิเปล่าละขันไปเลยป่ะตู้มาสายยอกาชื่ออ่ะดิไอ้เรื่องจังตูไปขณะๆซาตัดအဲ့ဒါကြောင့်အခုလိုသူအလင်းစလို့ဖြစ်သွားတာပါ Sorry ပါငါနဲ့အထင်လွဲမိတယ်လို့ဖြစ်သွားတယ်နေ့မှအစာရောဂါရှိမှငါမှမသိတာဟာကြောက်ငါထမင်းပို့နေစားလိုက်တော့နော်ရှားပါတယ်ဟာအဲ့ဒါဆိုမင်းကဘာစားမှာလဲငါမုတ်တွေအများကြီးစားထားလို့ဘိုက်မစားဘူးဟာကြောက်တကယ်နော်ကျေးဇူးပါပဲเนี่ยไปสายตาเนี่ยอะพี่เหรอนี่ตะมี้อะหลงไม่ပြောอ่ะตัวตะมี้ทําไมหมูซ้ํามาหมอบูเสียอ่ะถ้าซูเมี้ยกูบ่ซ้ํามั้ยนะนี่อะลูจะซ้ํามาบ่ดีอะลูจะเนี่ยว่าบ่มั้ยตะมี้อ่ะไฟบลาวซาซาไฟมออเดอร์บูเสียอ่ะพี่อ่ะอสายยอกก็เลยไม่ရှိอยู่ดิซาละดีบูอ่ะปูเนี่ยทําเมนูนี่ป่ะเจ้าหนูไปสายไอ้ขาจ้ะไปพูดด้วยซาวนาเดี๋ยวแม่ๆซาเลยเนาะเจ๊ดูเลยเสียสุดาเบรียวเล่นหนักแค่ผมด้วยวิ่งพลาดไอ้ตัวนี้ไปเก่งๆนะทำยาคายคายทวินฟิวมาลีมินซูมินโนเลียโกเสียมายาတခါအဖွဲမှာဖယူဖယဲဖြစ်ရတာမင်းတို့လေးယောက်ကြောင့်ဆိုတာဆီယမကြီးကသိသွားတယ်အဲ့ဒါကြောင့်ထုတ်ခိုင်းလိုက်တာမရှင်တမီတောင်းမမှန်ဆိုရင်နောက်ကိုလေးဒါမျိုးလုံးဝမဖြစ်စေရပါဘူးဆီယမဟိုဟိုပစ်ရန်ယူလေလေလေးရလို့တမီဘရောမမပြောတော့ပါဘူးဆီယမရင်မရှင်တမီကိုလေမင်းခင်အဖွဲနဲ့မထပ်ပြဖို့အတွက်ကျမ아요ပြောပြပါပြီရှင်เนาะဒီရှင်เนาะ
တမီးလည်းမထွက်ချင်ဘူးဆရာ။ဆရာမကြီးကိုပြောပြပါအောင်ဆရာနော်။တမီးလည်းနောက်ခါလေးချင်းနဲ့ချိန်ချိုင်းစူးစမ်းပြီးလေ့ကျင့်မယ်လို့ကတိပေးပါရစေ။တမီးတို့အကောင်းဆုံးဖြစ်အောင်ပြန်ပြီးတော့စူးစမ်းပါမယ်။ဆရာတမီးတို့ဒီချိန်နောက်ထပ်ပြီးခွင့်ရပေးပါနော်။မင်းတို့အဲ့ဒီလောက်တော့စိတ်တက်တည်တက်တက်ကြွကြွဖြစ်နေရင်မင်းတို့အတွက်အကောင်းဆုံးဖြစ်အောင်ဆရာနဲ့ဒီချက်နဲ့တိုင်မင်းမီစီစဉ်ပေးပါမယ်ခုချိန်မှာတော့ဆရာမကြီးကိုပြောပြရင်လက်ခံအောင်မှာမဟုတ်ဘူးဒီတော့မင်းတို့၄ယောက်ကိုဒီသတင်းကြွကြောင်းဆယ်ရက်ပိတ်တဲ့အခါအပြင်မှာတီးသန့်တင်ပေးမယ်ဟုတ်ပြီလားဒါမဲ့တခုတော့ရှိရနော်မင်းတို့၄ယောက်စလုံးဘင်ခရကျင့်တဲ့အချိန်မှာချစ်ချစ်ခင်ခင်နဲ့ကြိုးကြိုးစားစားကျင့်ပါမယ်လို့ဆရာတို့ကတိပေးရမယ်ဟုတ်ကဲ့ပြီးပါတယ်ဆရာပြီးပါတယ်ဆရာพี่ชายตะมี้ก็ไปขึ้นไปบ่เนาะโอ้เดี๋ยวเราเหลิมมาได้ติชะตะมี้นี่ติชะรู้ว่าขึ้นปิ๊บไปมาบ่โอเคอารมณ์ปูก้าวมาพี่ปูปี้ส่งมาพี่นี่จินาซะจักมั้ยไอ้ติตะมี้รู้ก้าวบ่ซ้อนถึงซะจักဘင်ကြီးအဖွဲ့တင်းပြင်ရို1 2ที่สุดมาเลยฮะใช่ครับพี่มาชื่อเนี่ยปิ๊ดซี้เนี่ยอกลงอยู่ทัวร์เนี่ยเพียงไต่ท่าได้ชุยทัวร์ไอ้ชุยก็เอาเนาะป้าย้ายพี่แล้วชุบอยู่ทัวร์อ่ะดีกว่ามาวินไหนซ้าไหนเนไหนน่ะဆိုလို့ชิอู้ပြီးနေမယ်จม่าอပြူยี้ဆိုပေမဲ့กูปิ๊ดซี้กูเทิ้งๆๆหนีแทบပါเลยเอ๊ะชิงเลยชิงเลยโอ้โหชุยเลยชิราเนี่ยชิๆๆเอาละดิปิ๊ดซี้บลาวๆชื่อแล้วงาเตี้ยเนาะฮะเธอเนี่ยงงจริงๆนะแหละตัดแกนี่นะแหละอ๋อไม่เหลิมหรอกเปียพยาสุโมโจปิดเนี่ยมาเนี่ยญาเก
ူတော်တက်လို့ရော်လေသူကဟိုက်လို့ပြုံးပြုံးအတက်ခံလိုက်ရှစ်တိရလေငါ့ကိုကြည့်ရကြည့်ရဘိုးတော့ဖတ်တာဖြစ်သွားတယ်ပင်ကရပွဲသေးပြေရော1 ဟုတ်စားမယ်ထမင်းမှုတွေအကုန်လုံးချက်ပြုံးရဲ့ပတ်စံနဲ့ဝယ်လာနော်အဲ့တော့မင်းတို့ဆရာမရဲ့စေတနာကိုနားလည်ရမယ်ဟုတ်ပြီလားကျေးဇူးတင်ပါတယ်တီချဲတီချဲကျွေးရဲ့ထမင်းဟင်းမျိုးကိုသမီးတို့အိမ်မှာချက်မစားနိုင်ပါဘူးအော်သမီးရဲ့တီချဲသမီးတို့ဒီချဲကအဲ့လိုနေ့တိုင်းဝယ်ကျွေးနေမှာတော့တီချဲပတ်စံနေအများကြီးကုန်မှာပေါ့တီချဲဒီရပါတယ်သမီးရဲ့ရပါတယ်သမီးတို့အခုလို့ကျိုးစားနေတာကိုမြင်ရတာဟိုပါပဲသူဆက်ပုံရကျုံနတ်နေပါပြီကွယ်ဒီချေပါဒီပါဘယ်လိုရှင်းသမီးအတွက်เนาะဒီချေကတဘူးအမြင်ပူဝဲထားတယ်အဲ့ဒါတော့ဒီချေကိုချစ်တာတပည့်တွေအပေါ်ထားရှိတဲ့ဆရာတိုင်းရဲ့မေတ္တာစုံရေးဆိုတာမင်းတို့လေးတွေသိကြအောင်မဟုတ်သေးပါဘူးဆိုတာသမီးစီကိုပုံဆက်တယ်ဆရာသူ့အမေမလှုပ်လို့မအားရဘူးလို့ပြောနေတယ်ဟုတ်သူ့အမေကဘာလို့မလှုပ်တာလဲသူကပြောတော့ចောင်းပေးရမှာအိမ်အလုပ်တွေကုလုပ်ပေးရမယ်ဆိုပြီးပြောတယ်ဆရာမိုင်းလေးခင်မင်းစုရဲ့အိမ်ကိုသိလားသိပါရဲ့ဆရာဟုတ်ဒါဆိုဆရာ့လိုက်သွားကြမယ်လေပြီးရင်အကျိုးအကြောင်းရှင်းပြပြီးတော့သူ့အမေကိုနားလည်အောင်ပြောတာပေါ့ဆရာဆရာတော့မယ်ဆိုသမီးလည်းလိုက်ချင်တယ်သမီးလည်းလိုက်မယ်ဆရာဆရာသမီးလည်းလိုက်မယ်နော်ဆရာနော်အဲ့ဆိုပြီးတော့လေဟိုဆရာမလာတော့စောင့်ပြီးတော့ဆရာတို့သွားကြတာပေါ့ဆက်တင်ဝင်ခွင့်မပြုတော့ဘူးဆိုတော့အဲ့ဒါဆရာတို့အားလုံးခွင့်ပြုချက်လာပြီလားဟုတ်တယ်ဟာငါတို့အားလုံးနင့်အတွက်လာပြီးပြောပေးတာမင်းမရှိတော့ငါလည်းပြင်းတာပေါ့ဟာဘာလဲရံမဖြစ်ရမှာစိုးလို့လားအေးပေါ့ဒီမမအားမြင်လာမတော်ရနေမျိုးလည်းပြောပေးမှာဟာဘလို့မှမဖြစ်နိုင်ပါဘူးဆရာမရဲ့ကျမတို့ကဘဝသမားတွေဆရာမရဲ့တနေ့လုံးမှတနေ့စားရတာဟိုရီယာသမီးလေးတွေလို့ကျမသမီးလေးကပြေဆုံးတာမဟုတ်ဘူးဆရာမရဲ့မရဲ့ခလေးကိုအဲ့လိုတင်ရအောင်မပြောပါနဲ့ဒီအရွယ်မှာသူတို့လေးတွေရဲ့စိတ်ကတိတ်ကိုနုံညံ့တယ်လို့တိတ်ကိုလည်းထိခိုက်နာကျင်လွယ်လွန်းလာပါတယ်ပြီးတော့အမရဲ့သမီးဟာသ
တိတ်ကိုလိန်မာတဲ့တမိကောင်းလေးတယောက်ပါဒီတော့သူ့ရဲ့အနာဂတ်ဟာအမရဲ့ထိမ့်သိမ့်မှုအပေါ်ကိုလိုက်ပြီးသူ့ရဲ့ဘဝအမျိုးမျိုးပြောင်းလဲသွားနိုင်ပါတယ်ဒီချိန်မှာသူ့ကိုဘက်ဆုံထူးချွန်တဲ့တမိကောင်းလေးတယောက်ဖြစ်အောင်သူ့ရဲ့အရေးအချင်းကိုစွမ်းကုန်ထုတ်ပြခွင့်ပေးလိုက်ပါဆရာမပြောတာလေကျမသဘောပေါက်ပါပြီဆရာမရေကျမသမီးလေးကိုဆရာမလို့နဲ့လိုက်ခွင့်ပြုလိုက်ပါပြီတော့ဘယ်တော့အဆောင်နေရလဲ။ဟောဘယ်မှမဆောင်ပါဘူး။အရင်ကကိုလိုလိုအေးကိုတော့။ဟုတ်လားလုံးပေးပါ။ဆရာဆရာဘာမှထားလဲဆရာ။တန်ရည်ကိုလာမလာ။ဟုတ်ဆရာကိုလာမလာ။ရှင်းရတယ်ဝါအဲ့ကျချင်နေလို့လားဆရာအဲ့ဆိုကြားထက်ထက်ထားလိုက်မယ်ဆရာနော်ဟုတ်ရပါတယ်မိုင်းလေးကိစ္စမရှိဘူးရပါတယ်ဆရာရဲ့ဟုတ်မကောင်းတဲ့အောင်ဆောင်ပြင်ရမှာပေါ့ဆရာပြီးပါလားရပါတယ်ကိစ္စမရှိဘူးဆရာပြီးပါဩဆရာပြီးမိုင်းလေးအော်ကိုင်းပြရဝတ်တာပါဆရာဆိုင်ကောင်းပါဟုတ်ဘာချိုးချိုးอ่ะနင်းနဲ့ဆရာနဲ့နှစ်ယောက်တည်းချင်းပြီးအေးဆိုင်တူတော့တာဘာသဘောလဲဟာမဟုတ်ဘူးဆရာတို့ဘာသာတူထိုင်နေရအဲ့ဒါမိုင်လေးကဆရာကိုတွေးလို့ဝင်ပြီးအေးအေးမှတောက်တာမိုင်လေးနင်မရိုးတောက်နင်ဆရာကြိုက်အကိုမဟုတ်တာမဆွဆွဲနဲ့နော်ဆရာကအတက်ငယ်ပေးမယ်ဆရာစိတ်ရှိပြီးအရေးချင်းပြေးဝါရှိပါတယ်တော်ပြီတော်ပြီနင်နောက်နေ့ကစိုက်ဘင်ခရံစင်နဲ့တက်ဆရာမလို့တော့ဟာမိုင်လေးကဘာလို့မလာသေးရလဲမသိဘူး။ဟုတ်မိုင်လေးကခုနတမီးစီဖုန်းဆက်တယ်ဆရာ။သူ့ကိုမလွတ်လို့တူဒီယိုလာလို့မရဘူးတဲ့။ဟမ်။ဟောဆရာရေးပြီးနေ။မိုင်လေးကိုခင်လွဲပြီးဘယ်ကရောက်ဖက်ထွက်ခိုင်းနေဆိုတော့တိတ်ကိုမှားတော့ပါလိမ့်မယ်။မလို့ကျွန်တော်တိတ်ကိုစိတ်ဆန်းရှိရဲ့ကြားမှာဘယ်ကရာဆရာရှိတယ်လို့ကျမတို့လိုခလေးတွေကိုရင်အောင်မကွာဆောက်ရှောက်ပင်းနေရတဲ့ဆရာမလေးအနားမှာရှိနေရပါလေခလေးတွေကိုကျမရဲ့မျက်စိအောက်မှာပဲထားပြီးသင်တန်းပေးရတာပါအဲ့ဒီဆရာရဲ့တွေကလည်းအသက်ငယ်ပြီးမဲ့ဆရာတယောက်ရဲ့စိတ်ဓာတ်သူ့မှာအပြည့်အဝရှိပါလေဒါကြောင့်လဲကျမတို့ရဲ့ကြားမှာပန်ကရဆရာဖြစ်နေခဏတာဝင်ရောက်ကူညီတာကိုကျမတို့ကခွင့်ပြုခဲ့ရတာပါခလေးတွေရဲ့စိတ်ဟာအဖြူရောင်တက်တက်ပါရှင်အဲ့ဒီရဲ့စိတ်ကိုနာကျင်အောင်လုံးမိလိုက်ရင်အယောင်ပြောင်းသွားနိုင်ပါလေကျမပြောတဲ့သဘောကိုတရားမိပါတွေနားလည်နိုင်လိမ့်မယ်လို့ထင်ပါတယ်ရှင်ဆရာမပြောပြလို့ကျွန်တော်အားလုံးသဘောပေါက်ပါပါဆရာမအနေနဲ့လည်းတမီလေးနဲ့ပတ်သက်ပြီးတော့လိုအပ်တာရှင်ဆုံးမပေးပါဆရာမရှင်မအပ်ပါလေဟုတ်ဆရာ့လည်းတားကိုစားတောင်းပါပါလေရှားပါတယ်ခင်ဗျာအခုကြောက်ရညမပေါ်ထားရဆိုရင်စိတ်ကိုကျွန်တော်နားလည်ပေးလို့ရပါတယ်
ဆရာမရဲ့ကျေးဇူးကြောင့်သူတို့လေးရဲ့အခုလိုဖြစ်သွားကြတာ။တော်ပါသေးရဲ့။ကျမလည်းဆရာမကြီးပြောသလိုနဲ့သူတို့၅ယောက်ကိုတီးတာခွဲကြပြီးတင်ပေးလိုက်တာ။တော်တော်လေးကိုအကျိုးရှိသွားတယ်။သူတို့လည်းသူတို့လေးကိုကြည့်ရတာတကယ်အချစ်ဆုံးတင်ငယ်ချင်းတွေပါ။ ခိုင်ခိုင်ကုတောင်းရက်ဒီခိုင်ခုတွေမပေးရသေးဘူးဘာဖြစ်လဲဘာလာပြောနေလဲကိုအယူပဲမတော့မှလည်းခိုင်ခိုင်ကိုလေးခိုင်ငါ့နုံနဲ့တကယ်ချစ်တာပါခိုင်ခိုင်ငါ့ဖေရန်နေကိုတကယ်ကြွေးနေရပါဟုတ်ပါတယ်ဘာလဲတကယ်ဆိုမချစ်ဘူးလို့ပြောပြီးပြီပဲအဲ့လိုကြတိပြည်မျိုးပြောရတဲ့ခိုင်ကိုတကယ်မခံစားနိုင်ဘူးပါခိုင်ခိုင်ဟိုမှာငါ့ကိုလာနေ မင်းကလေးတိုင်းကအလှကြိုက်တဲ့သူတွေကြီးအဲ့လှတရားမင်းကလေးအတွက်တန်ဖို့ဆိုအဲ့တန်ဖို့ကြောင့်အမြင်နိုင်တဲ့အမြင်အများကြီးရှိတယ်အချိန်မတန်သေးတဲ့အကြောင်းသူတွေမှာလှမပြင်းမနဲ့စာကျူးစားတယ်ဘင်းနဲ့ပို့ပြီးအမြင်ကင်းပါသူရလည်းအလှပြင်းနေဆိုတာတမိရဲ့ဝါသနာပဲဟာသူရောတမိလက်မခံဘူးဆိုရင်သူတို့တွေဘာမှလုပ်လို့မရပါ မင်းတို့မင်းကလေးမျိုးကလှမပြင်းတော့လှနေမင်းကလေးမျိုးမင်းတို့မင်းကလေးမျိုးယောက်ျားလေးရသဘောကြမစမ်းပါဘူးဒါမှမဟုတ်ယောက်ျားလေးကိုရှော့မတွက်နဲ့နော်မင်းဆရာစကားကိုနားမထောင်ဘူးဆိုရင်မင်းမဲ့ဒုက္ခရောက်မှာအဲ့ဒီအချိန်ကျမှနောင်တရရမယ်ဆိုရင်တိတ်ကိုနောက်ကြပါ ဟောရီလာတာနေပင်ကြအဖွဲ့မှာပါဝင်ကြတဲ့ចောင်းသူတွေအားလုံးခုလိုကြိုးကြိုးစားစားနဲ့အောင်မြင်မြင်တီးမုန်နိုင်တဲ့အတွက်ဆရာအများကြီးဝမ်းတာပါတယ်ဒီနေ့ဟာဆရာမင်းတို့စီရောက်တာတလပြည့်တဲ့နေ့ပါ ဒီတလအတွင်းမှာမင်းတို့နဲ့ဆုံတွေ့ခွင့်ရတဲ့အတွက်ဆရာအယံဝမ်းတာပါတယ်မင်းတို့အားလုံးအပါအဝင်ចောင်းသူចောင်းသားတိုင်းဟာအနာကရဲ့ကျယ်ပွင့်လေးတွေပါပဲចောင်းပြီးသွားတဲ့အခါကျရင် တာဝန်ကြားတဲ့နေရာအတိအမှန်ထုံးလင်းဆုံးတောက်ပနိုင်ကြပါစေလို့ဆရာဆန္ဒပြုအပ်ပါ
เสียน้าเด็กตั้มไม่รู้สิโอลาบิมันเต็มไม่รอดแล้วเสียอู่อ่ะไปฮะมีกองบาร์เลยเสียเนี่ยมาตุ๊กยันเต็มมาเสียเสียไม่ใช่ลูกชิ้นตั้มไม่รู้เสียตั้มยันหนีมาว่าเสียเลยเสียแล้วไม่รู้ที่ยานี่มาบ้างเสียอู้เอาไปเลยดูดูไม่รู้สิเราเต็มไม่ได้เสียเลยอาเมย์เสียเลยเสียเลยอาเต็มไม่ได้เสียเต็มไม่จะมาเลยทำไมเสียตั้มไม่รู้ว่าเสียเต็มไม่ได้เอาไว้รู้จังนะโอเคเสียอ้าวเจ้าตมิโร่งายาโกติดตั้งเต็มไปหมดละเสียเก้ามีเลยเสียมิโร่งายาโกติดตั้งเต็มไปเลยโอเคแล้วไม่ยอมไปเดี๋ยวจะเอาอีกอ่ะนี่เราได้ยังไงตั้งใจแล้วเนี่ยถ้าทายเอาดิหนูเดี๋ยวอีกตัวอีกแล้วเอาก่อนเลยเอาต่อไปเลยเอ้ยย่าอย่างนี้ไม่เอาหนีไหนอ่ะทำไมนี่ทำก็แบบไม่มั่งมั่งกูตีมึงแบบว่าตีแล้วแต่ไม่เป็นเอาแล้วก็จะมาโอ้ที่นี่เราไม่เอากูรู้ต่างใจชาพูดไปไหนเนาะใช่เจ้าฮะเนี่ยอ
တမီးတို့ဒီနေ့အစားပြီးဆရာကြီးဥအောင်ပန်းနေပြီးတော့တမီးတို့ကိုဆက်လက်ပြီးတာဝန်ယူတင်ကြားပေးပါလိမ့်မယ်ဆရာရေးတဲ့ကဘာလို့မလာလဲတစ်စဲဆရာရေးတဲ့ညအရေးပေါ်မှာဆုံးပြီဖြစ်နိုင်ဘာကြောင်ကြောင်ဆုံးသွားမှာလဲဘယ်လိုမတူပြောရလဲဟာဘုရားညအရေးပေါ်မှာတူကြတာဟုတ်ရှင်တော့